ကျေးဇူးတင်ပါတယ်ခင်ဗျာ။မင်းမင်းလောက်တိုင်းမောင်းလာရေ။မှန်ပါဗျာ။နော်သူကတော့ပါဠိကိုင်းစင်။နော်နန်ကိုင်းနေအာကြကိုင်းနေရမှာ။ပါဠိစီတာဒါနော်။နန်ကိုင်းအရေးကြီးတယ်။ဘာဦးဇင်းတို့လည်းမစုံသေးလို့။ဟင်ပြက်စိတ်တာဒီကိုင်း။ပြက်လောက်တော့ဟေ။ 90ကြီးဟေ90ကြီးဟေနော်ကြာကြည့်ဟေအထနဘုံတကလင်္ကာနိဝုဇံတေတွေ့လားဟေအမှန်အဲ့ဒါကြည့်အဲ့ဒါစနော်ဦးဇင်းတို့လည်းပဲနော်နော်သာမဏေကြီးတွေတီထောင်းလို့ဘာလို့ကြောက်အောင်ပါတော့ဟင် อืมอะไรจ๋าอืมอะไรใช่จ๋ามาล่ะครับอืมอะไรใช่อ๋อนางไกด์ตัวนูดิโลรูปาติติโกนูจี้ပြီးတော့นางไกด์นี่ထုတ်ထားတာပါလားလို့သိမသွားဘူးလားသိမလို့လားသိပါရဲ့မှန်ကြီးတယ်မှာဘာမှတော့ကဘတိဝဆနာလို့စကတုံလေးကိုပြေပေါ့ဗျာမှန်ကြီးတယ်ဟင်ဘုကဘက ดูอ่ะอะไรไม่รู้มึงก็ประกาศเสร็จเต็มมีซะนึกล่ะครับมึงจริงๆแกดีนางไก่เยอะเลยดีซะเสียรอบาลาดิกาตัวนี้บาจี้เยอะล่ะโหบาลาดิกาครับมึงจริงๆปกล่ะครับอ้ายแต่มาเนี่ยอุ๊ยนูเนี่ยนอกแกเยอะแต่ไม่ทอดอูล่ะครับทุบแต่ไม่ทอดอูล่ะนางไก่จอกนี่ดิกูเนี่ยทุบแต่ไม่ทอดอูล่ะครับครับครับรู้บลาบลาไม่ชุบสุดแล้วกูก็จะเอายองสายอ่ะ ဟုတ်လားမဟုတ်လားဟိုမူကြံပြူဘာကြံပြူဆရာတော်ဟောတက်လိုက်လို့မရဘူးလားမရဘူးမရဘူးလားမရပါဘူးဟုတ်ပါရဲ့ဗျာဟင်းဟင်းဒါကြောင့်ဒါမူရင်ဟိုကမူရင်အော်ရီဂျင်နယ်တက်စ်ဒီပါတိတ်ဒီဘာလဲတော့ဟာဟောလဲကြံပြူတက်စ်ဘာလဲဘီယောင်ဘီယောင်ဆရာဆရာပေါ်နေမယ်တက်ကလူဖုန်းကြီးတို့ကငပိစော်ပေါ့ငပိဒံပေါ့နေမှာလားဘယ်ဖြစ်မှာလား နော်ဦးဇင်းတို့ဒီလိုကဒီအတန်းဒီစကားပြောတာလားပြောပါဦးဘယ်ပြောတော့ကိုကနော်ကြိုးမရည်စရာဖောက်ဖောက်ပြောတာမဟုတ်လားအမေပါဘေးနော်ရည်စရာဖောက်ဖောက်ပြောတာဆိုဘယ်တိရောတို့ကနင်းနေနေလို့နော်တလားနေနေကတလုံးမဖတ်ဖြစ်ဘူးလေနော်ဖတ်ဖြစ်တော့ဘယ်တိရောတို့ကအင်းလိုက်တာဘယ်ရတော့မှာနော်ဒီအတန်တွေကဒီရှားတွေအားတွေကမရတော့နော်ဘာလို့အောင်မှာလဲဆိုတလားတော့ဘာလို့အောင်ကျင့်အောင်ပါကျင့်အောင်ပါဒီတော့နော
guna guna tu ya. Budai dani bono, budai dani. This is sahulu orang mula. Aku lari dani bono. Lalu sahulu ni jom jom ni ada adu non. This is banyak sahulu orang mula. Sahulu orang mula dia. Aku dani yang bejar orang kuma dalam dalam apa? Okay. Ya, uzen aku balu ni dah tu. Original yang lain tu, muiyan bola. No, di mana orang original tu, apa berada tu? Muiyan. No, muiyan pasal auto lor, tax. Oh, muiyan sahaja mula ni. Eh, di sahaja ni uzen aku dah. Dia ada mula ni. Eh, dah jauh. Muiyan aku tu ah, light cara kuah. Ah, jauh sih asyik dong. Oh, di dalam mula ni. Kau muiyan pasal cara. 大家，那不勒阿弥陀三藏，阿弥陀三藏。哎，这里呢，下面嘛的，喏，那不勒，是的，那尼不勒，阿娑罗蜜罗，喏，我刚来的哈来，大家明白不？哎嘛，阿伽兰多，那不勒阿弥陀三藏，哦，大伯，阿伽兰达，那不勒三藏罗。 เนาะเบี้ยเมย์โหราไรมาบ้างดูเบี้ยอะไรอาการนั้นนะบ่เลยสิได้ตราบุเบี้ยเมย์ลูกตายงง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 ง
ေကိုဒေကိုဝိပဒ်အမြအုပ်ဆိုခြင်းဟောဝိပဒ်နော
တော့ကဆိုခဲ့တဲ့အတိုင်းလူပြောချင်တာရေနော်အဲ့ဒါမှုရှိကလို့ဆိုတာကတရားတို့ပတ်ဒီတဲ့အတိစာတို့ကများတတ်ပါတဲ့ရှင်းမလားရေပါပါဘေးဒါပဲစိတ်ဓာတ်ဒီဒီတာစိတ်ဓာတ်တိဆိုတဲ့ဒီတာယုံပါတဲ့ကြားလားရေရှင်းမလားရေစိတ်ဓာတ်နောင်တိပတ်တဲ့ကြားလားရေအဲ့ဒါလို့ဖြစ်နေတဲ့ပါတော့ပြာယုံပါလို့ပြောတာဟဲ့ကြားလားရေပါပါအေးရပြီကြောကြည့်လိုက်ကြရေလည်းမလို့ရေစိတ်ဓာတ်ပြလာရေအမဒေယောကစိတ်တန်ကပြီးပြလာရေပါပါဗျာဒါလောဘပကတိဘာဝါဒီစိတ်တန်ပြလာရေပါပါဗျာအဲ့ဒီကြည်တာနော်အဲ့ဒီစိတ်တန်တွေကိုယုံကြည်ခြင်းတော့ဒုပတိဆရာတော်ပြကြဘယ်လိုစပြီးတော့ခင်းလိုက်တာတော့စိတ်တာဒီစိတ်တာဒီဣတိဓာတ်ပြလာရေပါရှင်းမလားရေပါပါဗျာအဲ့ဒါဒါပါဠိနဲ့ယုံတော့နေတာပါနော်ကဲအဲ့ဒီယုံမှာတဲ့နဘုံတကေဟိအာတောနေဇံဒိသဝတ္တေနဘုံတကေနဘုံတကေဟိဒိသဝတ္တေအာတောနေဇံဒိသဝတ္တေဘယ်နဘုံလိုက်မလို့နဘုံလိုက်ဒီပြောတာဘောရှင်းမလားရေဘာကြောင့်တိန်ဆိုတဲ့သဝနဲ့ပြည့်ရင်အဲ့ဒီရှိရနဘုံတကေအာတောနေဇံလိုက်ပြရမှာကြလားရေဘောကြမလားရေဘယ်လိုပြောတာနော်အတော့အကာရဏဖြစ်ကုန်တော့လိုက်ခဲ့ဟုတ်လားရေကဲကမတာကြီးနေပေးလိုက်မယ်နော်စာကြီးနေပေးမယ်အဲ့ဒီတိန်တို့လေးကိုအဲ့ဒီမှာနဘုံတကိအတော့နေဆန်ဒီစာဝတ်တတိပုံလေးကြည့်ပြီးတော့ဦးစင်းကသုံးနဲ့ပေးပေးအတော့ကစပေးပေးအတော့အတော့အကာရဏမှာဖြစ်ကုန်တော့ဘာသောနာမေးတေကိုပုတ်ပြန်တိအံဣတိဓိပရမိတံဘယ်နှဘုတ်နှဘုတ်တေဆိုတဲ့ပုတ်ကတေဆိုတဲ့တော့ကနှစ်ပုတ်ရှိတယ်ကွာတဲ့တိရတဘုတ်အာတဘုတ်ညလာရေဒီလိုနှစ်ပုတ်ရှိတယ်တဲ့ဒီတော့ကညလာရေရှင်းမလားရေဒါကြောင့်ပြန်ပြီးအာတောအကာရန္တဖြစ်ကုန်သောဆိုအာတောအကာရန္တဖြစ်ကုန်သောနှဘုတ်ရေခေနှဘုတ်ရေတော့မှာအစတဲ့ပရဒတ်ဘာဘာနဲ့မသိအာမဆိုသူတိတိပါဤပေါ့နေစာဟောဒီအဲ့လိုတော့ဟမ်အဲ့ဒီလိုကြည့်ပေးတာမလားဟဲ့ပြန်တခေါ်ပေးအာတော့ဒါကြည့်တာမတော်ဘူးလားမွေကြီးတယ်အဲ့လိုလုပ်တတ်ရတဲ့သာသူလားကနော်ပိုင်မလားဟေ့အင်းဒါပဲအဲ့လိုသူတို့ဦးစင်းတို့ကိုယ်တိုင်နဲ့တုံးနဲ့ရေးလို့ရမတော်ဘူးလားဟောကွာနော်ဗျာကြည်ကြမ်းပြုခြင်းဗျာတိန်ဆိုရဲတော့ပြေးတတ်သွားပြီလားဗျာကဲဗျာကဲဗျာအဲ့လိုမြင်ရမအဲ့လိုမြင်မှစတတ်တာဗျာကြားလားမွေကြီးတယ်အဲ့ဒါကိုအဲ့ဒီနဘုံတကိအာတောနေဆံဒိသဝတ္တေလဲ့လိုက်အဲ့ဒီမှာဗုဒ္ဓဆရာကနဘုံတကိကိုနဘုံတကလိန်ကြီးလို့ဘုမတော်ဘူးလားဟဲ့မှန်ပါဗျာအဲ့လိုကြည့်ရအာတောကိုအကာရန္တီလို့ဘုမတော်ဘူးလားမှန်ပါဗျာဒါကြောင့်အာတောကိုအကာရန္တီဘုနဲ့တွဲကြောင်တော့ပစီပင်စီပြုဟုတ်အနတ်မှာမှန်ပါဗျာလို့သိအောင်ဘုန်းနဲ့ပေးရညလိုက်မှန်ပါအာတောအကာရန္တာဖြစ်ကုန်တော့ရှင်မလားဟေ့နဘုံတကိကိုနဘုံတကလိန်ကြီးမို့လားဟေ့မှန်ပါအေးနော်နဘုံတကတရာနဘုံလိန်နော်နဘုံလိန်ကိုဟောတဲ့တရာလို့ကြည့်အောင်လိန်ကားတရာတဲ့ပုံသားပဲကြားလားဟေ့မှန်ပါနဘုံတကိနဘုံလိန်တို့မှလို့ပေးဟောဒါကြောင့်လိန်ကားတဲ့ဟောအစမပါလို့ပရဒတ်လို့ထည့်ကြတယ်ကြားလားဟေ့ပရဒတ်နောက်ပြေတော့တိန်ဟိုတိအံလို့ခွဲခွာတယ်ကြားလားဟေ့ဒါကြောင့်အဲ့ဒီမဲ့တိန်ဒီကလေးကိုတိဝဇဏတာဖွင့်မတော်လားဟေ့မှန်ပါအေးဒါကြောင့်အဲ့ဒီနောတိဆိုတဲ့ဘုရားအာဒီတကိုငဲ့လို့ကြလာစတ္တိနဲ့ဖွင့်တာဒါကြောင့်ပရမဘဲမှာတော့တိတိပတ်ဤလို့ပေးတယ်ကြလာရေ
安安，比如说阿里达，我爱不牛啦。爱不牛。他讲三天的比达嘛了，嘛第一百倍嘛。我第一百一，安安比如的内脏，咩？我的车子，我的车，哦，什么老来？哎，路比达呀的，他妈他，喏，那中路吧，今天，要不要了吧？哎，呀呀呀，阿里多。Lolo, de Bado. We did it. Ah, we did. Ah, we did. Ah, you. Ah, you. Do good. Diva, go. Diva, go. Diva, go. Hey, no, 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 Diva. Nabole, Nabole, no. Ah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 , Nabole, no. Oh, Miela.哦，没有，就那，杨卡拉我来，没有，我家没到来，这都给路地道呢，谁打不到？阿嘎人呐，那欧雷侬侬你的第八股，阿雷路，呀的，那欧雷阿嘎人呐，他妈闹皮的，咋来？谁打输的？那欧雷阿嘎人呐，他妈闹皮的，第八股，阿雷路。不如去读去。谁家？咱老爸不给你把话的，我咱姐姐不给你，啊，撇啥的先，你好的撇把的，咋来？这个，哎，咱姐不给你，哎，喏，咱弟弟留着来呗，咋来？哎，咱老爸个都别都上哪路？咱老爸给你把话不喏？啊，你那把有阿没路？干不，你本来有地，没招啊嘛。那老百姓你本来干地嘛，阿弟们就来找阿弟，你没机的，没你们这个，阿弟你把不来？你本来干。那老百姓你本来干了，别多余了。你本来有地。好了个，哎，喏，哎，咱切干了多大个家来？哎，咱老板。白格里巴瓦的，来，咱俩今天白格里皮萨的，今天的好的皮巴的，哦，你看咱俩萝卜啥的进去，喏，你不然能干多少来？喏，咱俩萝卜进，你不然干谁干啊？一，你不到来？给呀，有几个来？啊，对，大家把一几多？有几的比，有来比嘛？有几的嘛？这边乌镇路哪个呀？说嘛喏？哎，路嘛没不顺喏，乌镇路把别的嘛都。哎，没说过旅游卡，喏，哎，旅游没比如现在家家没看木家啦，其他像乌镇话，哎，喏，西南说的，喏，那帮嘞，一个呢，离西南里面，我听说的都变样嘛，莫来，这一路多啦，他妈，喏，他里面的嘛呀，他里面面路啊咯，家家没看木过喏，哎，古老老的，你等你个咯，就喏哪来钱不来钱的，嗯，哎，古那边路嘞。你来的有些人，脑洞很大，比较大，喏，爬多啊嘞，脑洞啊老大，喏，脑洞不离地家，喏，揭开，扒开，喏，啊，脑洞哦，喏，谁打谁打谁打你，啊，不谁打不谁打，不那什么谁打，你好点来，喏，有不压紧压没压紧的，嗯，就在那没压住啦，就在压完嘞，喏，哎，他比我多啦，有些人他多啦，有把这一步，喏，他叫拿来来没来来。今天个明年过年，爸爸妈妈地方过了，老少们多呢，喏，老少比较们多呢，拉明年来呗，今年多阿妈没来，哎，明年来，今年多阿妈呗，喏，那叫老少们多呢，今年，喏，今年多个，我们家路哪来钱，哪门来钱呢？哎，第，干我干你干我包的锅盖呢，不是干老多么多来，哎，给么来的？没来印度吧？没来。印度吧，你。那你来地摊多嘛呗？喏，你看像今年有多大钱？你们多大钱？你哪来的皮子？没来的皮子？哎，不离多不离大，不离得多。不是讲路上多一毛来？妈妈。嗯，谁得谁得多？哦，路来。嗯，一路是阿松亚端。嗯，我不话，但某些多好来。哎，他讲阿门个呢？喏，他都嘛没个的呀？他们啊，喏，就是来路钱。喏，你们多来，你多来呗，喏，每季都过过呗。等你那哪来来？等你那罗哪来来不过啊？一七干八来不过了，呀，喏，
ငငယ်တော့လောက်ခဲ့တဲ့ပုဂ္ဂိုလ်များတဲ့ဟိုဟုတ်ပြီဗါတဲ့မွတ်ထမတော်လိုက်အေးအဲ့လိုမှနန်ကိုင်းလည်းမကြောက်ဘူးတဲ့ပုဂ္ဂိုလ်တွေနိုင်ုံလည်းမတွေ့ဘူးတဲ့ပုဂ္ဂိုလ်တွေဟုတ်လားအဲ့လိုပုဂ္ဂိုလ်များကြတော့နောက်ဆုံးမသွားနဲ့နော်အေးဒီနေ့ဗာရရင်တော့ပြီတော့နှုတ်တဲ့ရင်တော့ပြီကြားလားဟေ့ပုရိသောပုရိသာစသည်နှုတ်တဲ့ရင်တော့ပြီကြားလားဟေ့အာငယ်မသွားနဲ့နော်ဒီလိုပဲကြိုးစားရင်ဖြစ်တာပါပဲနော်ကြိုးစားရင်ဖြစ်တာပါပဲအာငယ်နဲ့နော်အာငယ်နောက်ဆုံးပိုင်းကိုပဲနာမှာမဟုတ်လားဟေ့မှန်ပါပါကိုပဲနာမှာပဲနော်အဲ့တော့ဒီလိုချပေးတဲ့ဘုန်းကြီးကရှားသွားပြီကြားလားဟေ့ဒီလိုအိုနာကြိုးကန်းတွေကိုဒီလိုချတယ်တော့မရှိတော့ဘူးကြားလားဟေ့မှန်ပါဒီလိုအိုနာကြိုးကန်းတွေကိုဟောတယ်လို့အိုနာကြိုးကန်းတွေကိုဟောတယ်လို့စေရနာပါဝါနဲ့ချတယ်ဘုန်းဘုန်းကမရှိတော့ပါခင်ဗျာမဲမင်းသားနဲ့မင်းသားကဟဲ့ပြလာမယ်ဟုတ်ကလားဟေ့မှန်ပါမင်းကြီးရဲ့သာဝနာမလဲသူတို့စီသူတို့ကိုကလုတ်ပေးတာသူနားမလဲအောက်မလိုက်ချင်းတို့လည်းဘာရလာလဲမဟုတ်ပဲနော်ဒီဟာကကလေးတွေချတာမို့လားမှန်ပါဗျာဒါကကလေးမူလာရန်ငရေရမယ်နန်ကိုင်းမို့လားဗျာမှန်ပါဗျာအေးဘာမှမစားမွေးမဝင်ခင်ကလေးရရမယ်နန်ကိုင်းအာချာကကြလာရေနော်တော့အတန်တိကောက်တိကောက်မိခဲ့ရမှာပေါ့လေနော်ဒီလိုစုံစုံလင်းလင်းမဟုတ်တော့မှာဟုတ်လားအေးအဲ့လိုစုံစုံလင်းနော်မဟုတ်တော့လည်းပဲမူလာရန်မူလာရန်အဆင့်တော့ပေါ့နော်เออไปๆไหนๆไล่ขึ้นรู้สิดีปู่กูดีมาลาไล่ยังตะข่องเนี่ยป้องปี้ไม่ทวนได้มุล่ะไม่ได้ครับเออมาไม่ไล่ผู้ได้ปู่กูอ่ะก็โตเล่นนี่ไล่อ่ะมาจ้ะล่ะเฮ้โตเล่นนี่ลาอ้ามังเงินเนี่ยย่าทวนเลยมั้ยเนาะอ้ามังเงินนี่อ้ามังเงินเนี่ยเนาะแล้วเออเนาะอ่ะเสียเสียแล้วไม่อยู่เนาะเสียเสียชื่อแต่ละตาบาชื่อครับบาโนปัญญาโลโกดีไม่ชื่อโกดีไม่ชื่ออยู่แหละถูกป่ะล่ะเฮ้เออเนาะနော်အဲ့ဒါအရှက်တဲ့ပုဂ္ဂိုလ်တွေပဲသာတတ်မဟုတ်လားဟေ့ဒီနော်အရှက်စရာမရှိကိုလိုပုဂ္ဂိုလ်တွေရှိတယ်ရလာဒီမယ်နော်ဝင်းချတူနှစ်ချီတွဲလောင်းပါလားဟေ့ပါပါကွင်းကိုပါမယ်မထင်ပါဘူးကွင်းပါမယ်မထင်ပါဘူးခေါ်လားပါလဲတစ်ပါးနှစ်ပါးနေမှာပါမနော်ကွင်းပါမယ်မထင်ပါဘူးဦးနာကျုကနေရင်များတော့မလားဟေ့မတတ်နိုင်အဲ့လိုပြောပါသူဒါမှလိုက်ပါရလားငါကြည့်ပြီလို့ထင်ပါသလိုကြားလားငါတယောက်လည်းကြည့်ပြီကောငါစေဝါကြီးဟာမလိုက်ချင်တော့မလို့နဲ့အမေစေဝါမွားနေတဲ့ပါတယ်ကြားလားမွေကြီးတိုင်းနန်းကန်းတို့အထင်မသေးနဲ့တွေ့လာရင်ဆေဝါကြော်တွေကြည့်တယ်မို့လားနဲခုဆေဝါ15ပါးလေးပေါ်ပေါ်မှာမင်းနဲ့ကြားလားမှန်ပါဗျာမွေကြီးရဲ့ဒါကြောင့်ဘုန်းဘုန်းကတော့ကောင်းနေမယ်ဆေဝါမကတော့ဘူးခြာတို့ကြည့်တယ်မွေသူတို့ဆေဝါပြင်းနာရင်ကိုလည်းနားအောင်ယူပါပဲမို့လားမွေကြီးရဲ့ဒီမဲ့ဒီရဲ့အိုးနာအိုးနေပြီကိုလည်း73နှစ်ဆလင်းဆလင်းနေတာဒီမဲ့ဦးရတော့អော်ခဲ့ရတာမို့လားအခုဒီနားလို့မရသူနဲ့အမေကြီးတွေကိုလည်းမနာကျင်ဘူးလားနားပါပါနားလို့မဖြစ်လို့မနားလို့မဖြစ်လို့နေရတာမို့လားမှန်ပါလို့ဒါကဘယ်လိုလုပ်ရမှာပဲကိုသားနာကိုလုံးမအောင်သာလို့နော်ဒီလိုပုံကိုယ်တွေဟောတာညာစေတာနဲ့နော်ပြောမယ်ဆိုရင်တော့အဲဘာဘာဘာတင်နာပေါ်တော့တက်ကြီးတင်နာဟုတ်ကလားဟဲ့တို့ဘယ်သွားမှာလို့တက်ကြီးတင်နာသွားမယ်လို့ပြောကြတာကိုအကျိုးမင်းဟုတ်ကလားဟဲ့ဘာတင်နာတော့ဟဲ့ဟေးတက်ကြီးတင်နာသွားအမ်ဒါနာနော်ဟုတ်လားဟုတ်တယ်ဆက်ကြမရှိဘူးဒါတက်ကြီးတက်ကြီးတယ်မဟုတ်လားဟုတ်ပါပါအင်းမင်းအဲ့ဒါကြောင့်ဘေးအထင်သေးနေရမလားအမေဘယ်သွားရနန်ကိုင်းသွားတာဘာသွားတော့လားဟာတို့ကောင်ကြီးအဲ့ဒီကောင်ခေါ်ခဲ့အဲ့ဒီကောင်ဖင်ပြအောင်ချမှာအဲ့ဒီကောင်ကြောက်တော့ညလာနော်ဗလာဟင်ခေါ်ခဲ့ဦးဘာမှရတာမဟုတ်နဲ့လိုက်တုံးလားဆိုတော့ကောင်ကြီးကြာလာရှိသေးတယ်ကိုလည်းမလာဘူးလိုက်တဲ့ကောင်ကြောက်လိုက်တဲ့ပုံကြောက်လိုက်တုံးလားဆိုတော့ကောင်ကြီးကြာလာခေါ်ခဲ့သားမှာဒီကောင်လို့နော်ကဲလို့လေးလေးလျှော့လိုက်တော့စိတ်ဒါရပြလားဟဲ့ကဲဘုရားစင်နေတော့ဘုရားစင်ဟင်ဘိုးရွာမှာတဲ့ယောနာနိနဘုံတကိဒီဝတ်တေယောနာနိနဘုံတကိလိုက်ပါတဲ့ရှင်းမလားဟဲ့မှန်ပါဗျာရှင်းတယ်တော့ဟဲ့မှန်ပါဟုတ်ပြီယောနာဘုံတွေတို့ဘယ်လိုလုံးလိုက်ရမှာရနော်ဘုရားအဲ့လိုကြီးလိုက်တယ်အာတောနိဒာပြောပါမယ်ကဲလို့ပါတော့ဝိတိသောဘာဝိတိအာမေသဝိသောဟုတ်ပြီဘာပြုနေပြုဘုသူကိုယ်တော်ရေရောဝိမတ်ကိုဘယ်နောင်နောင်နဲ့ရောတော်နဘောတိအာသာရောရောဘယ်နောင်နောင်နဲ့ရောတော်ဟာနဘောနဘောတိအာသာရောဘယ်နောင်နောင်နဲ့ရောတော်ဟာအာသာရောနဘောတိနောင်နောင်နဲ့ရောတော်ဟုတ်ပြီဟိုရန်ခလာကနေစံအမြဲပြုပါပါရလာရေဒါကြောင့်ဒီတော့ကနှပုံလင်အကာရဏတရဏောင်းနောင်းနေရောရွေးဘက်အမြဲတမ်းနေပြီလေ
ရှင်းမလားဟေ့ပြောရမလားဟေ့ဘာတော့ဝိပိယောဘာဝိဓိအာရေတောဝိရောဘာပြုနေလူလူကိုယ်တော်ရောဝိမံကိုဘယ်နောင်နောင်နဲ့ရောအာရာရတမဟုတ်လေနောင်နောင်နဲ့ရောဟောရံခါလာနေစံဟောရှင်းမလားဟေ့ဒါကသုံးနဲ့ရမှာရမှာနော်ဒီဓာတိကြီးဝါရုံးမာတိမှာကြားလာရေဒါဘာတကြီးခွဲရတာဘာကြည့်ပြောနေ啊ဘာကြည့်ပြောခွဲနာမည်တော့စင်တော့မြေကြီးကာရီကာရီယံကာရီကာရီယံဒီမေယဝိသေကွာစေဝိလောရီတိရတောအဲ့ဒါကြောင့်ပြောလိုက်တာဘာပြုဘာတော့ဝိသေကွာဘာဝိဓိအာရိတာဝိသေကွာဩအာရိတာဝိဓိဘာပြုမိနေလို့အဲ့ဒါအနိပြုတာဘာတော့ဟဲ့ပါရိယဘုသူကိုယ်တော်ရောဝိဓာကိုအဲ့ဒါဘာလို့ဟိပါရိဩဟုတ်လားဟိဘယ်နောင်နောက်နဲ့ရောတော့အာကာရကမဟုတ်ရောနောက်နဲ့ရောဒါဘာလို့ဟိဒီပြေဟောပါကဲနင်းလာခဲ့ဒါဒီပိုင်မှခွဲနိုင်ပါဘူးရင်းမိကြီးတယ်ဟုတ်ကလားဟိအေးဒါဒါနမူနာပေါ့ဝါရုံညာတိမှာဝါရုံမဟုတ်ပြချတော့မှာကြာကြာချတော့ကြတော့ပါနော်ဒီလာပြီတော့ကြတော့ကြတော့ကြပြီပြီပေါ့ကဲရမင်းတော့ဟိအဲ့တော့ကဲစိတ်ဓာတ်ရောဖြစ်သွားပြီပြောစိတ်ဓာတ်ရောဒီတော့ပြင်စိတ်ဓာတ်တော့နှပုံညာကာရန္တဓမ္မနောက်ဖြစ်တယ်ရောဤဘကုနေလူဘယ်လိုဖြစ်သွားရောစိတ်ဓာတ်နေပြီအဲ့ဒါရောနံနေသံနှိဟောတိဒီပြီသွားပြီနော်အဲ့ဒါတော့ဘုရားတူတူပဲဒါကဲတပ္ပယောနိနာမာဧတိနေသဝါအာကာရောတပ္ပယောနိနာမာဤဆိုတဲ့တော့ပြင်နေတာအဲ့ဒီယောဟာဖြစ်လာတဲ့ဏိကိုဝါအချို့အာကာရောအာဟုတ်တယ်ပါတဲ့အမြဲတမ်းလားဟိဝါဝါပါတယ်နော်အဲကြောင့်သဗ္ဗယောနိနာမာယေဘုသောသုံးဖြင့်နော်အဲ့ဒီပထမယောနိကိုအာဟုပထမယောနိပေါ်တာမဟုတ်လားပထမယောဟာနေပြုတဲ့ဏိပြောတာနော်အဲ့ဒီနေတာဏိကိုအာဟောအာကာရောအာပြလိုက်ကွာတဲ့ရှင်းမလားဟေ့မှန်ပါဘယ်လိုဖြစ်သွားလဲဟေ့စေတောအာအမကြီးရတော့ခွင့်ချက်ပေါ့ကွာကြားလားဟေ့မှန်ပါစိတ်ဓာတ်ဖြစ်မသောလားဟေ့ဖြစ်ပါပါဗျာဒါတော့လောဘပကတိဘာဝဒီမရေတော့ဘူးနော်မှန်ပါခွင့်ချက်ကစိတ်ဓာတ်အမကြီးလားအာကာရောစိတ်ဓာတ်လို့ပြီးသွားတာပေါ့နော်မှန်ပါအညတ်တာကြီးအညတ်တာတဘာသောတယုံနာရေပါကနေ့ကိုအာပြုတယ်ပြအောင်ပါတပါအာမပြုတယ်ပြအောင်ပြောတာနော်အင်ညတာဝါဒတဲ့တာယုတ်ပေါ်ကနော်အာမပြုတယ်တာယုတ်ပါပြောတယ်အဲ့ဒီတာယုတ်ကြတော့တဲ့ယောတုကတဣဇာရိနာဒီကိုယောတုကယောတုကတနိဂါရလောဘေပြုဒီကအဲ့ဒီတော့တဲ့ဒီကိုဒီကပြုလိုက်ပါကွာတဲ့စိတ်တနိဘယ်လိုဖြစ်စေတနာယောတုကတဏိကာရလောဘိတုဒီကအပြင်နောက်ယောဘဏိပြုတောင်းတောင်းရှင်အသနာကိုအာရိတာပြုစေတဏိကမေဘနယောမေယောစေတံစေတာစေတာနိဧကုတေယောဘုဟုမေယောပါမလာဟိအောကကာတာယေမကြီးကြော့သွားအာလပနိသွားကြာလို့ကြာလိုက်ဘာလို့သွားကိုအဓိပ္ပာယ်ပြောမှာမဟုတ်နေဝါဘုန်းကြီးခြာနေမယ်ကိုညာဝါပဲသွားအာလပနိကလောဘောပြည်လားဟေအာလုတ်ကြတော့ကွာတဲ့ဂါလုတ်ဘောဂါချီလိုက်ဂါတိကိုပြောတာနော်ဟေစိတ်တာဟေစိတ်တာဘာနဲ့သွားလို့တော့ဟေဘောကုရိတာဘောကုရိတာလောဘောကြလားဟေဟေဟေစိတ်တာဟေစိတ်တာပြည်လားဟေဘောစိတ်တာဘောစိတ်တာအော်တရုတ်တဲ့နော်ဟေစိတ်တာတရုတ်တဲ့လေဟုတ်မဲ့အကောမှာပါတယ်နော်ဧစိတ်တာဟိစိတ်တာနိဒီနယောကဘုဟုနော်အဲကြောင့်ရူပတ္တိဆိုတော့ဗျာကြီးအာလုဧကုဘယ်နယုတ်တော်ဟိတေယုတ်ထဲနော်အေးဒါမှမဟုတ်ပုရိသတို့ကဘယ်နယုတ်တော်ဟိတေယုတ်အဲကြောင့်ပုရိသတိုင်းမဲ့ဆိုအောင်ကြားလားဟိအဲဒီလိုခုဒီတန်ခိုင်းရေးတဲ့ဘာသာတိကဆိုတော့ဗျာကြီးကလည်းဘယ်နယုတ်တော်ဟိတေယုတ်အေးနယုတ်ဆိုတော့ဘောစိတ်တာဘောစိတ်တာဘာနဲ့အတူလို့မလို့ဟိဘောစိတ်တာအေးပုရိသနဲ့အတူလို့ကြားလို့ကြားလားဟိစေတသည်အာလုတိဘံတအာလပနတိကတိယောမြေဒီဘကိုဘာမီတိအာကာရပိတာဒယန္တာနာမှာပြီနောက်ဂါတိနောက်ရှိရအကိုဘာမီတိအာလုတောစေတပြည့်မတော်လားရေအာကာရောဝါနဲ့အာအထပြုရင်စေတစေ
ดาติเสยดาติโยหิเสยดาติเสยดาติเดตาโลโลมังกาติวิติฉิเสยดาเสยดาดูดูแม่ดิဘောစိတ်တဘောစိတ်တဘွန်တာနိစိတ်တဘွန်တာနိစိတ်တနိချတော့မယ်နော်အဲတဟေနဲ့လို့မြင်ခဲ့တော့တော့နာမဘွန်တာနိစိတ်တဘွန်တာနိစိတ်တနိဒုတိယဒုတိယယံနေတဝိကပိနဧကာရောတွေ့လားဟေဒုတိယယံဒုတိယဝိပတ်မှာကွာတဲ့နေတယောဝိပတ်ရဲ့နိအပြုကိုပြောတာကြားလားဟေနေတနိကိုသူကဘာနိရောဟေအေးနေတနိယောဟာဒုတိယယောရဲ့နိကိုပြောတာအဲ့ဒီနေတာနိဝိကပိနဝိကပိဧကာရောဧတုလိုက်ကွာတဲ့တွေ့လားဟေစိတ်စိတ်တာဒီအာယိပတ်တဲ့ခွန်ချေကစိတ်တန်နာပြီစိတ်တွေမဟုတ်လားဟေစိတ်တာဒီဒုတိယဘုဟုယောဝိပတ်တပ္ပယောနိနာမာယေဒုတိယယောဝိပတ်ကိုဧတုခွန်ချေကစိတ်တွေစိတ်တာနိကြတော့အတောနေသာနေယောဝိပတ်ကိုဧတုလောဘဟာစိတ်တွေကြပါခင်တို့သူတိုင်းလို့အောင်ရတာရေဟေးနင်းတို့တော့ပြောပြီဟိုဟို please အဲနော်ဒီဘွားခဏအဲနော်အဲနော်ဒီတို့အဲစိတ်တွေညတော့သူ့လူပြီးအောင်သူ့အမှတ်ကြီးရောရတာရေအဲပြန်ပြန်မယ်စိတ်တွေနော်ရောရောအေးနဲ့နော်စိတ်တာဒီဒုတိယဘုဟုရောတတ်တယ်ဟုတ်ပြီအဲ့ကြတော့အာတော်နေတဲ့အနေရောဤဘက်ကိုနေယူဘယ်လိုတိုင်းတော့ဟေးစိတ်တာဒီအဲ့ဒီနှီးပြူကိုမှထပ်ပြီးလို့ပြောတာဟေ့သူကကြားလာရင်ဒီမှတ်ခဲ့ဖွင့်ချက်ကစိတ်ကြီးရပြီနော်ဟုတ်ပြီစိတ်တာနေကြတော့ရောဤဘက်နှိပြမယ်ကြားလာရင်အဲ့ဒီနှိကိုအဲ့ဒီနှိကိုမှတပ္ပယောဤနာမာယီနဲ့မပြုတ်အောင်ဝါတာလို့ဘောကြားလာရင်ဒီအဲ့ကြတော့မှရောသူကတာတိကာရာတော့ဒီကံနောက်ပြီးပြီးကြောင်းဟိယတရာကိုအာရတာဒါဒီပြုတော်လာရေတေတံပုရိသတတ္တိနာတမန်ကျန်တာကတော့ပုရိသတရာနဲ့တူတယ်တဲ့ရှင်းမလားဟုတ်လားဟေးညွှန်ချလိုက်တာမကောင်းဘူးလားဟေးကောင်းပါဘူးတေတံပုရိသတတ္တတမန်ကျန်တာပုရိသတရာနဲ့တူတယ်တဲ့ဒီပဲစိတ်တင်တာသွားလေပြီးမတော်ဘူးလားဟေးပြီးပါပါဒါပဲကွာမကလာဟေးအေဝအညာနိဒီဂိုင်းဘုတ်နေမို့လားဟေးအေးအကယ်လို့တန်းကဖတ်လိုက်စမ်းပုံညပါပဗလရူပသာရဏဘတ်ဩမေမမတလရူပသာရဏံသောတာဂါနဒုက္ခဒုက္ခသာရဏံဒါနသီလဒနာသာနာလောစနံမူလကုလဗလသာလမင်္ဂလံငတိယိနာလေကမူဒိသသလံဘုဇံကြတာကိုအောင်လို့ရကြနော်အဲ့ဒါဦးဇင်းတို့နော်စာမွေးကြတော့မရဘူးနော်အဲ့ဒါဦးဇင်းတို့နော်အခုဒီနေရာရရနေရမို့လားဗျာဘယ်စာမွေးကြတော့ဘယ်ရညလာရေနော်ဦးဇင်းတို့မရတော့စာမွေးကြတော့ဘုရားမတို့ကဘဒုမဝန္နံဘဒုမဂျာဆစ်ရှိတော့ဒါလာမမို့လားရဘဒုမတန်ပန်နံဘဒုမဂျာနဲ့ပြည့်စုံတော့ဒါမို့တယ်လေကဲအဲ့ဒီမှာဘဒုမလေးဆိုကြဘာတီးသေးတော့ညာကဲဘဒုမတံပန္နဟောတံပန္နပြည့်စုံဘာနဲ့ပြည့်စုံဘရမဂျာနဲ့ပြည့်စုံအေးဘာငဲ့နေရတို့တာယောဂာငဲ့တာယောဂာငဲ့ထားမလားကဲကဲဘဒုမဘာလိမ့်လို့မသိဘူးကဲမသိရင်ဘာလုပ်လို့ရသ
ဘာလို့ဝိကျုဆိုဘာညက်ကောက်ဘာမှမလုပ်နိုင်တော့ဘူးပြခဲ့ကဲဘောမောင်းမင်းနဲ့ပြောတာဒါကြောင့်လင်းရအရေးကြီးတယ်နော်ကြက်ထားတခါတည်းနဲ့နော်သာမွေးကြရွယ်လေးမောင်းမင်းနော်ဘုရားကဟွဦးဇင်းကဲတော့ဒုသားဒါတရားနော်ကဲတင်ညနော်နော်ဘာလို့တင်ညလို့ရှိတယ်မို့လားတဏ္ဍလို့လေဘူးနာတင်ညဟိရညဗရာမတန်ဟောနော်ဒီမှာဝန္နဝန္နတွေ့လာတယ်မင်းဟောနော်ဒုဒါနာတွေ့လာလားလေဒါဘာလေးနေတော့နှပုံးလေးဒါနှပုံးလေးနေကြက်ထားကြလာရေးဒီမကြက်ရင်တော့ဦးဇင်းတို့ဒုက္ခပြေးမှာပေါ့လေနော်မကြက်ဘူးပဲဒုက္ခရောက်မှာဒီရကြည့်ကြက်ပေါ့နော်မရကြည့်တဲ့ပုဂ္ဂိုလ်မကြက်နဲ့နော်ရကြင်ကြက်ကြလေမရကြင်တော့မကြက်လေနဲ့ဒါပါပဲနော်ကြက်တာကွာတော့ပဲဒီလိုတော့ဘောတော့မကွာတော့ရပြီလားဟိအေးကြက်တာကွာတော့နော်ကိုကြက်မှာကိုရတာနော်ကဲလို့တဖတ်တော့ဒါရပြီကွာဘာသိပြီပါနော်ဟောက်ကကံမတရာပေါ့မနှစ်ပြန်ကဲလို့ဒီကြည့်ကဲတီးတော့ကံမလိုက်ကဲဖာဆန့်တီးတော့ကံကစိတ်ကကူလန်စာလေကူလန်စာကူလန်ပေါ်ရဲ့
ကနာပုသူဘုံညာကောင်းမှုကလန္တာကပါတို့ရေဇလိမယဥဒကကပါတို့ရေဥဒကဥဒကပါရေဒုက္ခကပါတို့ချမ်းသာဒုက္ခရပြီနောက်တော့ပါရေဒုက္ခဒုက္ခဆင်းရဲအကုသလကအကုသလပါပံကမကောင်းမှုကံမံအမှုလုံငန်းတို့စိတ်ဓာတိကံစိတ်ဓာတိကံကိုဟူ၍အဲ့လိုက်မတန်တိရတော့ပေါပေါင်းဒီလို့မှာကဲဆိုနှပုံးလေးအကာရဏကုလသရာယုတ်တရားငါနှပုံးလေးအကာရဏကုလသရာယုတ်တရားငါကုလကုလကုလမီဘောကုလဘောကုလဘုံရလေးကုလဘုံရလေးကုလမီကုလကုလေးကုလမီကုလနာကုလရေးကုလမီကုလသာဒုက္ခရယုတ်တရားကနာတော်လေအကာရဏဒုက္ခတရားယုတ်တရားကဒုက္ခဒုက္ခဒုက္ခတိဘောဒုက္ခဘောဒုက္ခဘောနာတိဒုက္ခဘောနာတိဒုက္ခတိဒုက္ခဒုက္ခဒုက္ခတိဒုက္ခနာဒုက္ခေဒုက္ခတိဒုက္ခသာဒုက္ခနာဒုက္ခသမဒုက္ခမဒုက္ခဒုက္ခေဒုက္ခတိဒုက္ခသာအာစိတ်ဓာတ်ကြီးကဒါပြီးမသွားဘူးလားပြီးသွားပါပြီကာမနည်းနည်းထူးတယ်ရလာပြီကာမထူးတယ်ကာမလေးမှတ်တာလက်ပြမဖတ်နေမပြီးတော့ဘူးနော်ဖတ်နေကာမမပြီးနိုင်ထားလိုက်နော်ကာမတရတတတိရေကဝဆနာတိတုရူပဘေရောဆိုတော့လေအေးအဲ့ဒါတော့ရှိတယ်နော်ကာမတရာမှာကြတော့တတိယရေကိုစားဝိဘတ်တွေမှာကြတော့ကွာဒီရုပ်ထူးရှိတယ်တဲ့ရလာပြီဒီအဲ့ဒါလေးဦးဇင်းမမှတ်တာကတိုးချက်ခဲ့ဒါလေးကအင်မနာတော့တဲ့တယ်ဒီတော့ဒါနဲ့ပဲဒါလုတ်တာပဲဆိုလားဥနာမိလာရေးတာစသရာကတို့ဒီနေ့ဒါရေးတာနဲ့ပြန်ရင်းရင်းအောင်ကြက်ခဲရအောင်လွတ်ဆိုအောင်လိုက်ဥနာမိလာစသရာကအာဟုငင်မှုကစ္စည်းပြူလီဥနာမိလာစသရာကလို့ကြက်ဒါတွေရအောင်ကြက်တာဥနာမိလာစသရာကအာဟုငင်မှုကစ္စည်းပြူလီပုမာကမ္မဓမ္မဒဒုဓမ္မအတ္တကိုဖွဲ့ရမယ်ธรรมทะตุปุมากัมมะธรรมทะตุตะเนตมะน้องเลียาเวตะเนตมะน้องเลียาเวเลยอซวาไนสะอุปยุยะรูปะเตริโสอุนามิลาสะตระกะอากุงเงมุกิสิปุลิปุมากัมมะธรรมทะตุตะเนตมะน้องเลียาเวตะเนตมะน้องเลียาเวလျောစွာနိုင်စဥပြုရရူပတိတိဆိုညမရဲ့အတန်းနဲ့ညောင်ကြီးမှုကြီးရမှုကြီးတယ်လေလေးကြောင့်ညချင်းမမရဘူးမှုကြီးတယ်ဟိုရေးလိုက်မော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 နဲ့ဖြစ်ဟုတ်ကဲ့နှစ်ခေါက်ခေါ်လို့မပြီးဘူးဟုတ်ကဲ့ကြောင်းညတော့လက်ပြုတ်ဆုပ်နေတယ်လို့ပဲလက်တရရေးမှမကျင့်မှမကျင့်မဲနဲ့ကြောင်းညမရဘူးမရတတ်တော့ဘူးသူတို့မဟုတ်လားပတ်သက်ဘုံတန်ညွန်ညမာသာလည်းမတတ်ဟမ်ပါဠိဆိုတော့ဝေးရောဟုတ်လားမလို့ကြီးတယ်မနော်အဲ့လိုပြည့်ကုန်ပြီနော်မြန်မာသားတွေကလောကရောက်ကိုပြင်လိုက်ဖြစ်လိုက်နေပြီဟုတ်လားနော်မြန်မာသားကလေးလေးတွေကမွေးကင်းမွေးကင်းသားကလေးတွေကချနေတာနော်ညာနေသားတွေတရုတ်သားတွေအင်္ဂလိပ်သားတွေသင်နေတာနော်အေးအေးအားကြောင့်နော်ဘာသာပြောက်ရင်လူမျိုးပြောက်ပြောက်သွားတော့မှာကြားလိုက်ရေမှန်ပါဗျာကြောက်ကြရကောင်းနော်တော့ကိုယ်စားပြီးနားမလဲပဲနဲ့နော်ကိုယ်စားပြီးဘာမှနားမလဲပဲနဲ့နော်အေးကလေးလေးတွေနော်မွေးကင်းသားလေးတွေ၄၅ချောင်းနေလေးတွေရင်နာစရာကောင်းတော့ကွာတိုင်းပြန်မွဲတော့ဟုတ်လားအေးနော်ကိုယ့်ရဲ့မိခင်နော်မိခင်စားမတတ်သေးပဲနော်ဟုတ်လားအေးမိခင်စားတတ်အောင်ရင်လို့ပါမာကြလာရေးမိခင်စားမတတ်ပဲနဲ့မိခင်စားမတတ်တဲ့ပုဂ္ဂိုလ်တွေမိခင်ဘာသာစားပြီးခဲ့လေးစားပါတော့မလားဗျာအေးမိခင်စားပြီးကိုတတ်မှမိခင်ဘာသာနားလည်မှမိခင်ဘာသာစကားတွေဖတ်မှာမို့လားတော်လေးတိုင်းဖတ်စရာတရှိတယ်ခုမိခင်နော်ဘာသာကောင်းတယ်ဘယ်သူဖတ်နိုင်လို့မဖတ်နိုင်တော့ဘူးကွာမွေးကြည့်တယ်ဟုတ်ကဲ့လားယေကြည့်လေဒီမှာပြို့တွေပါလေရေးမထားဘူးလားရေးထားပါလေပြို့တွေရတုတွေရကံနေဘာနဲ့ရေးတာတော့
မြန်မာသားအဲ့ဒီပြို့တွေကဘယ်လာတော့ပါဠိရလာတယ်ဘယ်လာလို့ပါဠိရဒီပါဠိရလည်းမဘတ်တတ်တော့ဘူးကွာဟုတ်ကလားကြီးပါဠိမှမတွန်းကျင်တဲ့လူတွေဟုတ်လားပါဠိမတွန်းကျင်တော့ဒီဒါကြောင့်မြန်မာသားတွန်းကျင်နေဆိုတာကဘာတွန်းကျင်ဥမာတော့ပါဠိတွန်းကျင်ပါကြည့်ပြို့တွေကြားတွေတွေ့ရမလားဟေးမှန်ပါပြို့သူကြည့်လေဝတ္တန္တရာပြို့ဆိုကဲဘယ်ဇတ်တော်အခြေခံရတာတော့ဝဒနာဇတ်တော်ချင်းကသာရဘောဒါမယောလာကြီးဟုတ်ကလားကြီးအေးဒီဓမ္မိုးတွေလေကုသပြုဆိုကြကုသနော်ဇတ်တော်ကိုဒါချင်းကရရတာမို့လားကဲအဲ့ဒီပါဠိမနိုင်မဲနဲ့ကဲဒီဇတ်တော်တွေပဲနားလည်ပါမလားနားလည်ပါဘူးဒါကြောင့်အဲ့ဒီအချိန်မှာပါဠိတွေပါတယ်နော်ပောဒနာစကားတွေပါဘူးလားဟေးပါတယ်ပါတယ်ဟိုပါဠိတွေမဖတ်တတ်တော့ဘူးပါဠိမှမဖတ်တတ်တဲ့ပုဂ္ဂိုလ်တွေဟောအေးရောဘယ်ပါဠိစောင်းတွေဖတ်ရဲမှာဟုတ်တယ်မလားဒီဒါကဒါကြောင့်မြန်မာစာပိုင်းနေဆိုတာကအေးနော်ပါဠိတွန်းကျင်မှာမြန်မာစာပိုင်းနေပြောလို့ရဒါတွေပါဠိတွေမကောက်သေးမှာကဲတက္ကရတွေကပါသေးတာမဟုတ်လားမှန်ပါဗျာနိရဘန်တို့ဆိုတာတွေ့လားဟိနိရဘန်တို့ဆိုတာကအဲ့ဒါဘာစကားလို့တက္ကရစကားနိရဘာနိရဘာနာပေါ့ကြလားနိရဟောရာကောက်လေးနဲ့နိရဘာနာအဲ့မဲ့ပါဠိတော့ပါဠိကြတော့ရာကောက်ပျောက်ပြီးတော့ရာကောက်စားဘာတကြိုက်လာမထားဘူးလားဟိနိဘာနာဖြစ်သွားတာကြားလားဟိအမျိုးမျိုးပေါ်လေဒီဒါကြောင့်မြန်မာသားပိုင်းနေဆိုတာကပါဠိရလည်းပိုင်းရမယ်သက္ကရာစကားလည်းနားလည်မှာဒီအခုတော့ကိုယ့်ဘာသာစကားနားမလည်ပဲနဲ့နော်အဲကြာနဲ့ဘာသာတွေတခါတည်းနဲ့လုံးမနေကြတာဒီကိုယ့်ဘာသာတွန်းချင်မလို့သိဘူးလားမသိပါဘူးလုံးဝမှာပါကိုယ့်ရဲ့စားပြီးနော်ကိုယ့်ဘာသာတွေပိုင်ပိုင်နိုင်နိုင်တတ်ပြီးဆိုရင်လုံးဝမှာမဟုတ်လားဒီလုံးဝမှာမလို့လို့တော့မရဘူးကြားလားဒီဒါကြောင့်ဒီလိုကအစိမ့်ဝန်းကျင်ဆိုရင်ကိုယ့်သာပြီးတက်နေရမှာမို့လားဒါကြတဲ့အသက်အစိတ်ကိုပြီးပြီးဝတက်စီရမယ်။ကြံတဲ့အစိတ်ကလည်း35နှစ်ကဘာလန္တရကွာဆိုဘာခက်သေးတုံးကဲ။ဒီအဲ့လိုလုံးဝမယ်။အခုကဘာမှမိမလားကြတော့ရောင်းတောင်ဖြစ်နေရမို့လား။ကိုရောင်းဒီရောင်းရောင်းနဲ့ဘာမှဆောင်တော့ချီကြုံမပဲ့ဘူးလို့နောက်အိုးပဲရေမေကြီးတော်လာကြီး။ဟမ်ချီလည်းကြုံမရ။ဟမ်ချီလည်းကုန်းမရဘူး။နောက်အိုးနောက်တင်ရကြတော့အိုးပဲဆိုနောက်ဖေချီကုန်းလို့ကျန်နတ်ကကြိုက်မှာဆိုပြီးမချီလည်းမကုန်းရောလာကြီး။ကွဲတော့ကပဲလေလည်းလုံးမရအောင်ကြလာကြီး။နောက်ဘက်ဖြစ်မကုန်လားကြီးဖြစ်ပါမယ်အကုန်လုံးဟာကြာလာအကုန်လုံးဖြစ်ကုန်ရပြီနော်အေးဒါတော့ဒါတော့ကဲဆိုဥနာမြတ်ဘက်ဥနာမိလားဥနာမိလားသာလလာလားအဘောမေမှုကိစိပြုလေးဘုမကံမဓမ္မတော်တာနိဓမ္မတော်လေးရဝဲတယောစွာတိုင်းစာဥပြုရာရူပတိုင်းကမ္မန္တသုတ်အန္တဖြင့်အကမ္မန္တသုတ်အန္တဖြင့်အကမ္မန္တသုတ်အန္တဖြင့်ဓမ္မအတ္တအဆုံးအကိုဥပြုသောအကမ္မန္တသုတ်အန္တဖြင့်ဓမ္မအတ္တအဆုံးအကိုဥပြုသောရူလိုနာကြောင့်သာအကမ္မန္တသုတ်အန္တဖြင့်ဓမ္မအတ္တအဆုံးအကိုဥပြုသောရူလိုနာကြောင့်သာစအတွက်မှာသူနဲ့နာကြောင့်စာအတွက်မှသူနဲ့နာကြောင့်မကဝါယုဝစာအတွက်မှသူနဲ့နာကြောင့်မကဝါယုဝအဆုံးအလိအာပြုစီကိစီရူတို့လာအကမ္မန္တသုအန္တဖြင့်ဓမ္မအတ္တအဆုံးအကိုဥပြုဆိုရူလိုနာကြောင့်ကစာအတွက်မှသူနဲ့နာကြောင့်သာတွေ့မှာသူနဲ့နာကြောင့်မကဝါယုဝအဆုံးအလိအာပြုစီကိစီရူတို့လာသောအကမ္မန္တသုဝန္တဖြင့်အကမ္မန္တသုဝန္တဖြင့်သာမအတ္တအဆုံးအကိုဥပြုသောဥနာမိလာသာသနာအာဟော
ကမုပါယတံနိဗ္ဗာဏုကမုဒ္ဒမစိရံတေတိတ္တသမဓမ္မောဓဂရဝသတိပိယနာကာလိနသမာဓိပုဇဘုဒါရဇိနကေတုပောဒါနာတုရာသာဝေရာဇာရကတံနိနာတနောဝါမဇံကျူသားဗျာကြက်ခဲ့ရအောင်နဲ့ဗျာ